နမ်းမြိုင်ဟိုတယ်လက်ခုတ်ဟိုတယ်နဲ့အမှုပညာရှင်တွေရဲ့တေးစီရီမိတ်ဆက်ပွဲတွေမကြာခဏပြုလုပ်လေးရှိတဲ့အော်ကေဟိုတယ်တို့ပိတ်သိမ်းသွားမယ့်အကြောင်းသတင်းစာရှင်းလင်းပွဲကိုဇူလိုင်လ18ရက်နေ့မှာပြုလုပ်ခဲ့ပါတယ်။ရန်ကုန်မြို့ဗုဒ္ဓရောင်ဖျားလမ်းပေါ်ကအော်ကေဟိုတယ်ကိုတော့2019ခုနှစ်ဇန်နဝါရီ1ရက်နေ့ကစပြီးပိတ်ထားတော့မှာဖြစ်ပါတယ်။အော်ကေဟိုတယ်ကိုပိတ်ပြီးတဲ့နောက်မှာတော့မိသားစုဝင်တွေကဒီဟိုတယ်မှာပဲဆက်လက်နေထိုင်သွားဖို့ရှိနေပါတယ်။ဒီဟိုတယ်ကို1993ခုနှစ်မှာစင်ကာပူကုမ္ပဏီတစ်ခုနဲ့အကျိုးတူပူးပေါင်းဖွင့်လှစ်ခဲ့တာဖြစ်ပြီး2008ခုနှစ်နောက်ပိုင်းမှာဦးထီးအောင်ကရှယ်ယာအများဆုံးဝယ်ယူခဲ့တာဖြစ်သလိုဟိုတယ်မပိတ်သိမ်းခင်အထိသူဟာရှယ်ယာ69ရာခိုင်နှုန်းပါဝင်တယ်လို့ဆိုပါတယ်။မြန်မာနိုင်ငံစီးပွားရေးရင်းနှီးမြှုပ်နှံမှုအားနည်းလာတဲ့အတွက်မိမိသဘောဆန္ဒအရပိတ်သိမ်းမှာဖြစ်ကြောင်းဟိုတယ်ပိုင်ရှင်ဦးထီးအောင်ကပြောခဲ့သလိုဟိုတယ်နှစ်ခုငှားရမ်းမှုအတွက်ဟိုတယ်နဲ့ခီးသွွာလာရေးဝန်ကြီးဌာနကိုသိမ်းပေါင်း13,000ပေးအပ်ဖို့ရှိနေပြီးဝန်ကြီးဌာနအနေနဲ့တရားရုံးကနေတောင်းယူရင်ပေးဖို့အသိရှိနေတယ်လို့လည်းဆိုပါတယ်ကျွန်တော်အဲ့ဒီသိနေဆိုတဲ့စကားလုံးကိုကျွန်တော်လေးလုံးဝမခံနိုင်ဘူးညာကျွန်တော်ကအံ့နေတာလေးဗျာမဟုတ်လားနော်အဲ့တော့သူတို့ပြန်မသိမှုသူတို့ပြန်လဲလက်ခံဖို့ပဲလိုတာလေအမြဲတမ်းအတွင်းဝင်ဟာကျွန်တော်ကိုကိစ္စတစ်ခုအတွက်ဘန်ချင်းငွေရရှိရေးအတွက်ထောက်ခံပေးရတာဘန်ငွေချေးဖို့ထောက်တန်တာမဟုတ်ဘူးဌာနပိုင်မြေပေါ်မှာဖြစ်တဲ့အတွက်ဝင်ကြီးဌာနအနေနဲ့ကန့်ကွက်ရမှရှိပါဒီငွေချီးတာကိုဘာလို့လဲကျွန်တော်ကိုပိုင်တဲ့ပစ္စည်းကိုသွားပြီးအပေါင်ထားပြီးတော့ပစ္စည်းယူရတာဒါပေမဲ့အဲ့ဒီပတ်စံဘယ်မှာသုံးမလဲဆိုတော့ဝင်ကြီးဌာနပိုင်တဲ့မြေပေါ်မှာစောက်မှာဖြစ်တဲ့အတွက်ဝင်ကြီးဌာနကဒီကိစ္စကိုကန့်ကွက်ရမရှိကြောင်းဆိုတဲ့စာယူရပါတယ်ခင်ဗျအဲ့ဒါကိုကျွန်တော်ကြိတ်သိမ့်တရားပေးမှရခဲ့ရတယ်ပေါ့ဗျာအဲ့ဒါကိုကျွန်တော်တိုင်တယ်တိုင်တော့စစ်ဆေးသူတွေရဲ့တော်ချက်နဲ့ပေါ့နော်ဦးထေအောင်ကဝင်ကြီးဌာနကိုရောက်ကိုမလာဘူးလို့အဖြေရတယ်နောက်ဆုံးမှာကံကောင်းလို့ကျွန်တော်ထောက်မကြတယ်လိန်လေတိုင်တရားနဲ့ဆိုတာမျိုးမဖြစ်အောင်တော်တော်ကိုအဲ့ဒီကလူတွေကယ်မလိုက်လို့ဦးထေအောင်လိန်နေဆိုတာမဖြစ်တော့ဘူးဦးထေအောင်ဟာသူဟာရမ်းထားတဲ့ပြည်ဦးတွေကနမ်းမြိုင်ဟိုတယ်နဲ့တွန်တေးမြို့နယ်ကလက်ခုတ်ဟိုတယ်တို့ကိုတော့ဟိုတယ်နဲ့ခီးသွွာလာရင်ဝင်ကြီးဌာနစီပြက်လဲအနှံထားလိုက်ပါပြီဟိုတယ်၃ခုပေါင်းမှာဝန်ထမ်းအင်အား50နီးပါးရှိနေပြီးအဲ့ဒီဝန်ထမ်းတွေအလောက်အကံမပြတ်စေဖို့တော့ဆက်လက်ဆောင်ရွက်ပေးသွားမယ်လို့ပြောထားပါတယ်ဟိုတယ်ခီးရဲ့ထုံးစံအတိုင်းပေါ့ဗျာကျပ်သိန်း200 deposit တင်ထားရပါတယ်ကျွန်တော်တို့အခု350လောက်အကျွေးတင်နေတော့ကျွန်တော် deposit နဲ့တော့အကျွေးလို့ပြောလို့မရတော့ဘူးပေါ့လေအဲ့ဒါကိုလည်းမပေးတော့တဲ့အကြောင်းရင်းကအခုနပြောသလိုပဲကျွန်တော်ကိုဟိုရှင်းလင်းစရာပေါ့နော်ဟိုတယ်ဝင်ကြီးခဏလွှဲတုံးကမလုတ်ပေးခဲ့ပြီမဲ့အခုကျွန်တော်ကိုကျူးကျော်တွေဖယ်ပေးပါမဟုတ်လားကျွန်တော်ခြံခတ်ချင်တယ်ပြောလဲမလာဘူးဗျတဲ့လားနော်ဒါလုတ်ပေးတာမျိုးဗာမျိုးမရှိဘူးတို့ကအကျွေးတောင်းဖို့လောက်ပဲနော်ကျွန်တော်အိရှေအိငါးလောက်ပဲအဆင့်ရှိတာပေါ့ဗျာငါတို့အိမ်နေရာပေးထားပြီးပြီမင်းမမင်းကြည်တာရှင်းပြီတော့ဆိုတာမျိုးကျွန်တော်တို့ဆက်ဆံခန်းနေရပါတယ်နော်အခုချိန်ထိတော့စီဝိုင်း policy ကိုဂဂနနချမပြသေးဘူးဗျနော်ဒါကျွန်တော်တို့စတက်လာတွေကမျောလင့်နေတဲ့ကိစ္စတခုနော်ခုနမရေမရတော့မပြောနဲ့လေဗျာဟုတ်လားမြို့သိကြီးကိုကျွန်တော်တို့အစိုးရပဲလုံတော့မယ်မထသမလို့တော့ပါဘူးဟုတ်လားကျွန်တော်တို့ YBS နဲ့ကျွန်တော်တို့သွားမယ်လို့ဘာလို့ဆိုလဲနှုတ်နေဗျာအစိုးရအနေနဲ့ကြည်တာနှုတ်နှုတ်လေးတွေဖြစ်နေမဟုတ်လားတတိုင်းပြည်လုံးနဲ့တွန်းချုံနဲ့ CIA policy ချရမယ်ကျွန်တော်တို့အစင်းသိဖြစ်နေတာကိုကျွန်တော်ကြေညာပြီးပါပြီ uniform အတူတူဝတ်ကြမယ်ကျွန်တော်တို့လောက်အားပဲပေးတော့မယ်ကျွန်တော်တို့အခကြေးငွေမလိုဘူး communist နဲ့တိုင်းပြည်ထူထောင်ခဲ့တာပဲတရုတ်ပြည်က communist ဒီနေ့အထိတော့မပြောင်းသေးဘူး BNM မပြောင်းသေးဘူးဒါပေမဲ့စီးပွားရေးကိုပြောင်းပြစ်လိုက်ကြပြီဟုတ်တယ်မလားကျွန်တော်တို့ ਨੇ ကျွန်တော်တို့ကထောက်ပံ့ပေးခဲ့ရတဲ့ဒီနားလေးကလာအိုတို့လိုနိုင်ငံတွေကဒီနေ့ရှေ့ကိုသွားနေပြီဘာလဲဘာလဲကျွန်တော်တို့ကဟာညဉ့်ရေးလုပ်မယ်ညဉ့်ရေးလုပ်မယ်နဲ့လူတွေလည်းစိတ်မရှိတော့ဘူးအခုနောက်ဆုံးမကြသေးခင်မနစ်တနည်းကပြီးသွားတဲ့ပွဲရလဲဘသူမှအားရစရာမဖြစ်လာဘူးဟုတ်တယ်မလားဟောပြီးတော့စစ်တပ်ကိုပဲပြောနေမယ်ဟာအစိုးရနှစ်ရက်ဖြစ်နေပြီလေဘာတွေလဲလုပ်နေကိုကလောလောဆယ်လောက်ကင်လို့ရနေတယ်ရသလောက်ကိုအကောင့်တွေပေါ်ရမယ်လုတ်တင်လုတ်ထိုက်တာဘာမှမလုတ်ဘူးလို့ကျွန်တော်ဆွဆွဲကြည့်တယ်ဟုတ်လား